ကျွန်တော်ညီမကို HD ထွက်တာဟုတ်လားဆိုပြီးခဏလာပြောကြတယ်ခဏလာမေးကြရပါတော့လာမေးရတော်တော်များများလည်းအမှန်တမ်းပြောရင်မသိဘူးလားလို့မတွေ့ဘူးလားဆိုတော့မဟုတ်ပြန်ဘူးတိရင်းနဲ့မေးတာဒီ video file ကြီးကိုမြင်ဘူးရဲ့တန်းနဲ့ကြည့်ဘူးရဲ့တန်းနဲ့တမင်တကာလာပြီးတော့မေးကြတာပေါ့နော်ဘယ်လိုမလဲဟိုညီမလေးတယောက်ရဲ့သူ့အကိုတယောက်ကိုပေါ့နော်တမင်တကာပေါ့နော်စကလုံးတွေနဲ့ဘလို့ထိုးနှက်ကမလဲဘလို့ပြုတ်ကြအောင်လုပ်ကမလဲဆိုပြီးလာမေးကြပါပေါ့နော်ကျွန်တော်ကတော့ဘာမှမဖြစ်ပါဘူးဘာလို့လဲဆိုတော့ဒါတွေကဖြစ်ပြီးသွားပြီလေနော်ဒါကြီးကိုပြန်လှန်ပြီးတော့အားလုံးကိုတနိုင်ငံလုံးကို like ရှစ်ကိုကတော့တောင်းပန်ပြီးတော့လေလုတ်ကရအောင်လဲလုတ်သွားတဲ့သူကဘယ်လိုမှလုတ်သွားတယ်နော်စောက်ချင်းရုပ်တဲ့ကောင်ကစောက်ချင်းရုပ်သွားလေကျွန်တော်ညီမကဘယ်လိုမှလဲသူလဲရည်ရွယ်တာမဟုတ်ပေါ့နော်ကျွန်တော်ညီမကသူကြောင်းတက်နေတဲ့အချိန်မှာသူကြောင်းပြန်တက်ကြတယ်ပေါ့နော်သူကြောင်းကိုသူဒီရှစ်တန်းကနေကြောင်းပြန်တက်တယ်ပေါ့ပြန်တက်တဲ့အချိန်မှာသူကဒီရီးစားရောက်ရပေါ့ရီးစားမှာသူတစ်နှစ်ကျော်လောက်တွဲလာတယ်နည်းတွဲလာတစ်နှစ်နီးပါပေါ့တစ်နှစ်နီးပါတော့တွဲလာတဲ့အချိန်မှာသူ့ရီးစားကသူ့ကိုအခုလိုမျိုးပေါ့နော်ဗီဒီယိုတွေနဲ့ဆက်ဗီဒီယိုကောတွေခေါ်လာတယ်ပြီးအဲ့လိုမျိုးလောက်ခိုင်းနေတယ်ဒါပေမဲ့သူ့ကိုပေါ့နော်လမ်းတွေပါခွဲပါညီမလေးကသူ့ကိုတော်တော်ချစ်သွားတယ်ထင်ပါတယ်ပြီးဗီဒီယိုနဲ့သူတို့တွေရိုက်သူတို့တွေပို့ပေါ့နော်အမျိုးစုံသူ့ကိုစီခိုင်းလာတယ်ပေါ့နော်သူကလည်းလုတ်ပေးတယ်ပေါ့နော်အဲ့တော့ညီမလေးက14နှစ်ပဲရှိသေးတယ်အဲ့လိုမျိုးရှိသေးရဲ့အချိန်ဆိုတော့ညီမလေးကဒါတွေသူဘာမှမစင်စားဘူးအကုန်လုတ်ပေးတယ်ပေါ့နော်သူ့ရီးစားကိုသူချစ်တာလားမချစ်တာလားမသိဘူးပေါ့နော်အေးပေါ့အဲ့လိုမျိုးအရွယ်ဆိုတာလည်းအချစ်ဆိုတာဘာလဲဆိုတာသူတို့ရှင်းပြတယ်သူကနားလည်မှာမဟုတ်ဘူးလေနော်အဲ့တော့ကျွန်တော်ထောင်အားထွက်တယ်ကျွန်တော်ကိုယ်တော်လည်းအရင်စိတ်တူခဲ့ရပါတယ်အဲ့တော့ကျွန်တော် brother တို့ပြောချင်တာကြတော့ပေါ့နော်ဒီ video file ကြီးကိုတချို့ဆိုရင်ကဟိုကြည့်ပြီးသားပြီးကျွန်တော်ကိုလာပြီးပြောကြတယ်လာပြီးမှန်းကြတယ်ပေါ့နော်ဘလိုမျိုးစိတ်ထားနဲ့ဘလိုမျိုးစိတ်အနေစိတ်ထားဘလိုမျိုးတွေးပြီးတော့ပေါ့နော်ကျွန်တော်အဲ့လိုမျိုးလာပြောပြီးရင် brother တို့ကဘလိုမျိုးအရသာရှိလဲပေါ့ကျွန်တော်မေးချင်တာပေါ့နော်ကျွန်တော်အခုမှလာပြောလိုက်ရလို့ပေါ့နော်ဟာမင်းညီမ HD ထွက်တယ်မင်းညီမ HD ရမ်းကြည့်ကောင်းတယ်ဆိုပြီးတော့လေကျွန်တော်လာပြောလိုက်ရတော့ brother တို့ဘာအကျိုးရှိသွားလဲတကယ်မေးကြည့်ရပါတော့ဘာအကျိုးရှိပါလဲ brother တို့ရဲ့မိသားစုအတိုင်းဝိုင်းထုံလင်းသွားလား brother တို့ပေါ့နော်ဘဝကြီးတောက်ပြောင်သွားလားဘာဟိုအကျိုးမြတ်ရသွားလဲပေါ့နော်ကျွန်တော်တို့ကကျွန်တော်ဘယ်လိုပြောမလဲဟိုအဆက်ခွဲတဲ့လူမြန်မာနိုင်ငံမှာကျွန်တော်စဉ်းစားလို့မရလေတကယ်အဆက်ခွဲပြီးတော့တကယ်စောက်ချင်းရုပ်တဲ့သူပေါ့နော်အဲ့လိုမျိုးဆက်ဗီဒီယိုကောတွေပြီးဒီချစ်သူဘဝမှာအတူတူနေခဲ့တဲ့ဗီဒီယိုဖိုင်တင်တာကိုတင်တဲ့သူကိုအပြစ်မတင်အပြစ်မပြောဘဲနဲ့အတင်ခံရတဲ့သူကိုဝိုင်းပြောတာဝိုင်းပြီးတော့အပြစ်တင်တာကျွန်တော်စဉ်းစားလို့မရဘူးပေါ့နော်အဲ့လိုမျိုးပြီးအရသာခံပြီးတော့ပေါ့နော်အပြီးရှိတယ်ချို့ဆိုအဲ့လင်းကလေးပေးပါအောင်လင်းပေးပါအောင်ဆိုမှအဲ့လိုမျိုးပေါ့အမျိုးစုံကြိုးခုံပေါ့နော်ကျွန်တော်စဉ်းစားလို့မရဘူးမြန်မာနိုင်ငံမှာပြောတော့ကျွန်တော်ကဘာတိထားမြန်မာတွေကအရန်ဖော်ပြပြီးတော့ကိုချင်းစာတရားအရှိဆုံးဆိုကျွန်တော်တကယ်စဉ်းစားလို့မရဘူးလားကိုချင်းစာတယ်ဆိုဘာလဲမသိပါတော့ယောက်ျားကောင်းတို့ယောက်ျားမြတ်တို့ဆိုတာသူများကိုအဲ့လိုမျိုး like မပြောဘူးလို့ပဲကျွန်တော်ကတော့ထင်တယ်ပေါ့နော်ကျွန်တော်ပဲအတွေးမှားလာတော့မသိဘူးเนาะမှားဝိုင်းနေ sorry ပါတောင်းမယ်နေပါတော့အားလုံး